ยามเยสงยตนาเตยอเมสงยตนาตังฆาเมสงยตนายรณาโตเมตุมานิตะกวะมีบะนัปปะเสยตมะตุอายุติเมนุละอุโมยิเสขโภปุจโญภุญญมันลโยกะโรจายติปุจาวนตะตะเกสะกาละวะกัมมุกุตุกันเสรณา วิริโรตะนายตะเมยโลไรจายาจินติหุตอทานะกามุกุตุกังเสรณาสอดติจินทุจายาเรติลากามุกุตุกังเสรณาปวาญญานะลุงทะยะติภาวนากามุกุตุกังเสรณาอิตุปองอะมียาเมตเตกุตุกังเสรณาโตจัง ကိုယ်ရာချုပ်ရာငြိမ်းရာသိရာဖြစ်သောနိဗ္ဗာန်သို့၎င်းဒုက္ခခတိအင်းငြိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်းတထောင်900ကိလေသာအပူဓာတ်အလောင်းဓာတ်တို့ဤကိုယ်ရာကိုယ်ရာချုပ်ရာငြိမ်းရာသိရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အထုတ်ဆဲဖြစ်သောဒါနသီလစေတနာကံနှင့်တကားဥပဒနာဉာဏ်သည်လင်းမြန်စွာမဉ္ဇဉ်သို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုလည်နိုင်ကြသည်ဖြစ်စေအဟံဗန္
Ubodhada dilam Dhammaya sami Nogan gadawa Dilam di cha Mibandi Dodiyambi Dadiyambi Ahambandi Tidarandi nadaha Athenga dambana gadam Ubodhada dilam Dhammaya sami Nogan gadawa Dilandi cha Mibandi Yamawadami dawadi cha Namo dada bhagavado arahado dhamma dhambu dada Dhammandaranagisami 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 Dhammandaranagisami
Dadi yambi bodhan dharanangi sami dadi yambi dhaman dharanangi sami dadi yambi dhankan dharanangi sami. Tidharana kamana paribhavna Bhanadi bandha viramani dekhabhadam dhamadiyami Adena dana viramani dekhabhadam dhamadiyami Kamedume sansara viramani dekhabhyamasriya viramani dekhabhadam dhamadiyami Buddha vada viramani dekhabhadam dhamadiyami Duramiraya misabhamara dana virami dekhabhadam dhamadiyami Vikala bhosana viramani dekhabhadam dhamadiyami Nesa gita vadita Viduka, Dadana, Malaganda, Vilebana, Dharana, Mandana, Vibhudana, Dana, Viramani, Dekhabhadam, Dhamadiyami. O Sandayana, Madayana, Viramani, Dekhabhadam, Dhamadiyami. Lozom Yaswa. Tadhava chandhako seyye vase Ubayambe kensenwe Yen eja vase Idambe bonya Nibbanata desayo Hodu Evanti tarani nadaha Adhika dhambana kadang vodra dhila dhamadhan dhukha kadawa abhamadhina dhambadhita. Kaindaya na yujaya aum. Paya hojendaya na jema bhyumima. Tayayi mulam banshim shido muti. Yaswa bhyanshin guru miyaji a namodata. Mahabhanama bhyanshya khopshin. Yinyam shya bhyanshya khopuza guru jhava gozo. Namodata bhagavado arahado tamadha bhagdata. Namo Dada Bhagavado Arahado Dhammadambo Dada Namo Dada Bhagavado Arahado Dhammadambo Dada Dadu Tadu, Tadu. Hello, hello, lady Chavito. ညတရတသားရဆင်းပြေတဲ့ဣရိယာပုံများဖြင့်တရားတော်ကိုစိတ်ချမ်းသာစွာနာယူနိုင်ကြပါပြီမြတ်ဗုဒ္ဓ၏သာသနာတော်နှင့်2562ခုနှစ်ဒုရဟောဟာကောတာတက္ကရေ2321ခုနှစ်သံမောလပြည့်ကျော်2ရက် November 20th, 2021.
त्यागो चेखें त्यागो म्यानु त्यागो दंबु थाली सीजादी तंदरा इस राम युरो बांडो आ यानी हम ये दोया दमाये ताजों दे जी तो ने लंच हम भी त्याग सकाम वे फले नहीं अद्वा लूदे दौले लू मदे रे ठावरा स्वामरे दावे लुरंदे लुच्छे मिदासु म्यागा अलूमाजी दोसान्यो इ कोनसे लीने दी तशे जामा से चंदा बादनाजु नहीं दिया अदो मुहिने अम्मदे या कुदो अप्शे अप्शे ठावरा स्वामरी दावे तदेंजे को फुदारु योसाई मंडली अने बीरो तो राजा ने लुच्छे लुम्बा मिदासु म्यां तब हम मिदासु म्यां ने देखा छोटो ये लीली मातिया नायुजा दी अलौदो नंदरा इ स्वीरो म्यूरो बांडो आउजे म्यां न्यामी दम्यां बरेसा दमो बादिया दे सादिया उबाद नादिया रोरुगो छेगा मुदे ठाबीरो अथु आपसे दौना दौमा मसवाने अमी यादि तैयार लोग माँ चौसे कौन सौ दो अयागा बाले लुमी स्वेदे दाम था लोग माँ लुरे गो दुखा पीरे अयाहा बाले लुमी स्वेदे ที่สวดเดียกะตั้งสิเทียนชาสิดงมาเลยเวทุกข์ไปตะลูนอกซุงเวกันนี้ย่องหลานได้ขาจ่อเลยที่สวดกะเวทุกข์มาเบิกขะตะกาลังกริยาได้สาบิญญากะตาเบกะตาสวดหลานยิสวดสวดหลานหลานสวดจีนี่เดปกุฤติ กาลังกริยาบวรดาวาเปี่ยงสุยตวาจินทีทุกข์เสียนละเวอีอ๋อโลกมาซวยเนี่ยเตลนตวาได้ขาจ่อถ้าอจีซงทุกข์เวที่ซวยอซวยนั้นน่ะถ้าซวยนี่ก็อายีบ่อแจ่ซวยอยู่ซวยวาระซวย อัจฉันซวยถ้าซวยเนี่ยอายแล้วเดี๋ยวนั้นพระฤาษีบางตรก็มีอ่ะมัดทายมาก็เจ้าเสียกองซุงก็บาเล่หลุไปซวยไปเอริบาผิดหลุซวยได้เลยหลุไม่แก่ดีสิหลอสิหลุซวยล่ะเนี่ยไม่สิเว้เนี่ยก็ซวยเสียจ้องสิบาผิดหลุซวยเลยสิหลุซวยเนี่ย ไอ้อซวยโกไหนนาก็บาเว้สิตะเลหลุเมยพะยาปี้เดเตยาเว้สิอซวยเปี่ยวฉินเยเตยาอะทุมาทานอตะกาอีเดตะกมะอีเดบวมาโทกะตาเปกะตากาลังกริยาเดตาเปกะตาซวยลั่นนี่เดปุคคุเยกาลังกริยาเตซุงจิงหา ทุกข์เด้เส้นๆเยเยเตซုံးยิงโกဖြစ်စီတယ်ဒါကြောင့်နေရစ်ထက်နေရစ်ခတ်တယ်လို့ပြောတာကိုပတ်စံရှိရင်ရှိတယ်လို့တိုင်းနယ်လဲနေမှာပေါ့ကားကြီးတွေနယ်လဲနေမှာပေါ့ပစ္စည်းဥစ္စာတွေလဲပဲနေမှာပဲတဲ့ဒါပေမဲ့လို့ရှိနေခဲ့စင်မှာကိုရှိရင်ရှိတယ်လို့ပဲနေခဲ့ကြတာပဲဗျ မရှိတဲ့အခါကျတော့တိုက်ကြီးကားကြီးဆွေကြီးမျိုးကြီးတွေနဲ့နေပေမဲ့လို့မရှိတဲ့အခါကျလည်းတဲကုန်နဲ့လည်းနေနိုင်ဖို့ကြိုးစားရတာပဲနေနိုင်အောင်နေထက်အောင်နေလို့ရအောင်ဘာလို့လဲဆိုနေရတာပဲမရှိတော့လည်းမရှိသလိုရ
ชีดอเลยเว้ยชีดตะหลูหลูนี่หาบ่หลุจ่ายยาล่ะนี่จ่ายยาล่ะเว้ยถ้าหนีเยกูบอกล่ะสร้างเยเลยดีไดเว้ยเด้วันนี้ว่าผู้อภูจีดิพ่อจีเว้ยยောက်ลาတော့ชีดาเลดิเนี่ยญาตอ๋อตึนๆอ๋อเลี่ยวปัดอ๋อบ่หลุได้จ่ายยาเลยไม่ชีเห็นเลยไม่ชีตะหลูบ่หลุนี่จ่ายยาล่ะดิโลเว้ย สัตว์ตอกพี่တော့หนีจ้ะล่ะဒါကหนีเยကိုပြောတာหนียิแท้ดูตรงเนี่ยไม่ရှိရင်လည်းไม่ရှိသလိုရှိရင်လည်းရှိသလိုဒီလိုပဲหนีจ้ะပါလေခင်ဗျားတို့ကိုကိုကိုတော့အငတ်မခံပါဘူးခင်ဗျာကိုကိုကိုတော့ဒုက္ခရောက်မခံပါဘူးဒါဘာလို့ခလို့လို့မေးရင် နေရေးကိုပြောတာအဲတေရေးကြတော့ဒါအရေးကြီးပြီဗျတေရေးကျုံလာပြီဆိုရင်သေကနေကြတော့သူတော်ကောင်းနေတေရေးခတ်ပြီတရားအမထုတ်ထားရင်အစွဲတွေနဲ့ငါသေးတော့ခါတေချာတွေးကြည့်စဉ်းစားကြည့်ကစိတ်အေးချမ်းသာသေးနိုင်မလားအစွဲရှိနေလို့ ငါသေးသွားတော့ကတိကြတွေးကြည့်စဉ်းစားကြည့်ပါစိတ်အေးချမ်းသာသေးနိုင်မလားဟောတရှိထေရှားရှိခဲ့စဉ်တော့ကဒီနေကြီးမှာဒီတရားမပါခဲ့ဘူးတရားပါလားမပါဘူးဝိပဿနာလုပ်တွေကိုအချိန်မပေးခဲ့ဘူးတရားလုပ်တွေနဲ့ပတ်သက်ပြီးတော့သူတော်ကောင်းတွေအချိန်မယူခဲ့ဘူး တရားအလုပ်တွေကိုအမထုတ်ခဲ့ဘူးကိုယ်အသက်အရွယ်နဲ့တရားဖတ်ပြီးတော့နေရာမဲ့အရွယ်တရားနဲ့မနေတရားကိုမကျင့်တရားကိုမပွားတရားကိုမနာတရားအတွက်ဆိုအချိန်မပေးခဲ့ရတဲ့ပုဂ္ဂိုလ်တရားနဲ့ဝေးတဲ့စိတ်တရားနဲ့နှွေးတဲ့စိတ်တရားနဲ့ရှိတဲ့စိတ်တရားသူတော်ကောင်းတွေမရှိတဲ့အခါကျတော့သူတော်ကောင်းတွေဝေဒနာကြီးကြတော့အားငယ်လာတဲ့သိငယ်လာတယ် ဆွေးမိဆွေးရတယ်။ဒါကြောင့်သက်ရွယ်တွေရလာတာနဲ့အမြအကူရရှားလာတာ။တရားမလုပ်ထားတဲ့သူကတရားအမကူတော့တခြားအကူတာ။တခြားအကူတဲ့အတွက်ကြောင့်မလို့တရားဓမ္မပေါ်မှာဇောင်းပေးပြီးတော့မလုပ်ဖြစ်ဘူး။အိယာဖြာကက်ဖြစ်တာတောင်မှ တရားဓမ္မလေးတွေကိုနှလုံးသွင်းပြီးတော့မနေတလူနဲ့ပဲရက်ကိုလာစားလာကိုနှစ်ကစားပြီးတော့တလူနဲ့ပဲတဖြုတ်ဖြုတ်နဲ့ကိုမျက်စီအောင်မှာပြုတ်ပြုတ်သွားကြတာအဲဒီလိုပြုတ်ပြုတ်သွားကြတဲ့ပုဂ္ဂိုလ်တွေကတရားဓမ္မတွေပေါ်မှာချိန်ပေးပြီးတော့တရားကိုမလုပ်ကြဘူးတရားမကျင့်ဘူးတရားမပွားဘူးတရားအမထုတ်ဘူးတရားအမထုတ်တဲ့စိတ်က တရားအမထုတ်တဲ့စိတ်ကကိလေသာတွေထူပြောတရားမရှိလေလေဘဝမှာအာကိုရမဲ့လေလေအာကိုရမဲ့လေလေအာမကုတဲ့နဲ့အရာတွေကိုအာကိုလေလေတချို့ကကိုနေရတဲ့ဘဝကြီးဒီတိုင်းပဲနေရမယ်ထင်ပြီးတော့စားလိုက်ပေါက်လိုက်ပျော်လိုက်ပါလိုက်နဲ့နေကြတော့ ကောင်းတဲ့ကောင်းနဲ့ကကြောနဲ့ဖြာနဲ့ကအသေးမရက်တဲ့ဟောဒီခန္ဓာကြီးဟာကိုယ်စက်၆ပါးသောယောဂဝေဒနာတွေဖြီးစီးနှိမ့်ဆက်လာပြီမြတ်စွာဘုရားကတော့ဇာယတဘိကဝေမာပမတတဘိကဝေချင်းသားတို့ခြေတံပြီးတို့ဇာယတဝိပဒနာတရားပွားများအထုကြပါကုန်လောတရားအထုကြတရားလုံးကြ တရားပွားကြလို့ဘုရားအကျင့်ကြီးအခါခါမှန်းထားတာမှာခဲ့တာဒီလိုကြတော့ဘုရားစကားမပြတ်ွယ်ပြုပြီးတော့မေ့လျော့ပေါ့စပြီးတော့နေကြတာစာဖို့နဲ့အချိန်ကုန်နေဖို့နဲ့အချိန်ကိုပြောဖို့နဲ့အချိန်ကုန်ဒီလိုနဲ့ပဲအချိန်ကြီးကုန်ကုန်လာခဲ့ကြတာနေရေးထက်တည်ရေးခတ်ဖို့ပြောနေတာ
अरी लो दी जी लड़ेगा दियारूजा बाबा अमरु गेबू सो वही दारी नौ दिया लेने खा चलो मा फिर दया अलू अमरु कैदी धामा ली जो लु नौ दफा पू मंजें दीमा उ दामे फिर जा बाबा नौ धा सोरा लुक दे लुखाई दे मलु खेबू लु खेब मलो कह रहे तो जाओ लो रे ते गा नी जा रो माँ दिया तो आया मैं खई तैयार जमा अभो मबा रे दद लो अभो मा मैं लुठे डाले यारेगा को नौ मबा रो बोलो तीवी तीये तीये ना दे दो गा दे जा दुई जी से जा जी गा से ए चंदा दे नहीं मालो चंदा बा ตีไหนบุเช่นไหนบ่มาล่ะเตียมาลุ้มมาถาวนี่ตีเยขับอีอัตตกะเลตะจาวุญญะกะเลชุกขันนี่จาတော့บาเพิ่นเลยโกลุ้ดากะเลกุตุอะชิงอวาเรนะลุ้มมะต้วยไหนบุโซยงะเยจีตั้วเมบุกวงะเยอู้เรงะเยเด้งเรงะเยมีเลยันเดตะญีญีตะเหมี่ยวเหมี่ยวต๊อกหลองเนเรงะเยมีเรเมญญะยะบีโซร่ออ๋อตีเยขับก็บี ဘာဖြစ်လို့လဲတရားအမထုတ်ခဲ့ဘူးအချိန်မပေးခဲ့ဘူးသူ့ငယ်ကိုယ်ငယ်နဲ့ကိုလူငယ်ဒီလူငယ်နဲ့အချိန်နေသူတော်ကောင်းနေရှိပါရဲ့သာနဲ့တရားတော်မတွေအားထုတ်ခွင့်ရပါရဲ့သာနဲ့တရားတော်မတွေကြိုးစားခွင့်ရခဲ့ပါရဲ့သာနဲ့မလုတ်ခဲ့ဘူးအဲဒီလိုတရားမှာမှာရတဲ့သေခြင်းအစိအေးချမ်းသာ ဒီနိုင်မှုမလွယ်ပါ။အော်ဟိညီကသေးသွားမှာလို့လောက်ကြပါအောင်ကဲကြပါအောင်။ဒါကြီးတော့တရားအမထုတ်တာတော့မလုတ်ထားဘူး။တည်ရခတ်တယ်။အော်ဟိညီကသေးသွားမှာလို့ကိုကကိုဒီချာ စင်စားကြီးဩကေညီညူပြီးတော့တေမလာဓမ္မမိုးရင်လဲပဲရောင်ရမ်းလူလော့သတ်ဆုံးပါလောတချို့ကအယောင်ကတန်းနေပြီပြောနေတော့တာဘာမလုပ်ခဲ့လို့တော့တရားအမထုတ်ဆွဲများနေတာ ဆွဲလာရည်သားငါသေးမှလို့တဲ့ဆွဲဆွဲလန်းလန်းနဲ့တရားတော်မှာငါနေရတဲ့အိမ်ကြီးဘောကနေဆင်းပြရတော့မယ်ဟောသူကအဆွဲအဆွဲအိမ်ဆွဲထားတာဟုတ်အိမ်ဆွဲထားတာကြည့်ခဏတစ်ပြုတ်ကလေးတောင်မှကိုယ်အိမ်ကနေတချို့အပြင်တော့ထွက်လို့မရဘူးစိတ်မချလို့ တချို့အသားလေးတွေသမီးလေးတွေညီလေးတွေမြေလေးတွေဟိုကားတဲ့တော့စိတ်မချလို့ဘယ်မှရိတ်တန်တော်မှာသွားတရားမှာမနာတရားမှာအမထုတ်နိုင်သူငယ်ကိုငယ်နဲ့ကြီးငါသေးတော့ကသေးချာတွေ့ကြည့်စဉ်းစားကြည့်ကစိတ်အေးချမ်းသာသေးနိုင်မှာလို့ အိုဟိညီကံတေသွားမှာလို့ရောင်ရမ်းလွတ်လွတ်သတ်သောမှာလို့ဆဲလန့်ဤတန်ငါတေမှာလို့မတိခင်ကတရားဝင်မှတေတိအခါငြိမ်းချမ်းစွာမှန်စွာတရားမီတရားအထုတ်ထားရင်တရားထုတ်နေတဲ့ပုဂ္ဂိုလ်ကကိုယ်စိတ်မှာဆွဲကတ်နေတဲ့အဆွဲတွေကိုဘာလို့လို့တရားကစစ်ကြောပြတာအဆွဲပြုတ်ရင်တဆွဲပြုတ်ခြင်းရင်တရားအားထုတ်ရပါအဆွဲပြုတ်ခြင်းရင်တရားအားထုတ်ပါအဆွဲသူတော်ကောင်းနေတရားအမထုတ်ရင်အဆွဲနာမယ်အဆွဲနာရင်ခွဲခွာရတာခက်လိမ့်မယ်နောက်ဆုံးအဖူးကြီးအဖွားကြီးမခွဲနိုင်တော့ဖွားကြီးကအဖူးကြီးမထားနိုင်တော့ မိဘကသာသမီးကိုသူတော်ကောင်းနေတဲ့မထားခဲ့ရနိုင်ဘူးသာသမီးကမိဘကိုမထားရနိုင်ဘူးပစ္စည်းရှိတဲ့ပုဂ္ဂိုလ်ကပစ္စည်းတွေပေါ်မှာဆွဲတယ်နာနေတဲ့အတွက်ကြောင့်မလို့ပစ္စည်းကို
ตุรกองนี้ซ้นพี่တော့มาทา9รอบบาโตกันตาเบกตะกาลกริยาตาเบกตะอสวยลั่นจิได้ปุคคุริยะกาลกริยาบวชนี้กุ้งฉุเชิงหาทุกข์เสยเยจิงโกဖြစ်စေတတ်ပါ၏ဘာဖြစ်စေလဲเสยเยတတဝရိ ဒါဆိုရင်သူတော်ကောင်းတွေတဏ္ဍကဏ္ဍဥစ္စာမကွဲခင်လေးမှာသူတော်ကောင်းတွေရှိနေတဲ့အရာပစ္စည်းဥစ္စာတွေသူတော်ကောင်းတွေဘာဖြစ်လို့ဆွဲပါသလဲလို့မင်းရှိလို့ဆွဲတာပစ္စည်းရှိတဲ့သူကပစ္စည်းဆွဲလန်းတာသဘာဝပဲဆွဲဦးလားဗျဆွဲတာတရားရှိတဲ့ပုဂ္ဂိုလ်များကြတော့ပစ္စည်းရှိပြီမဲ့လို့အဆွဲဘာဖြစ်သွားတော့မနာတော့ဒါမှတ်ထားမယ် အဆွဲမနာရသူတော်ကောင်းတွေတရားဓမ္မတွေကိုကြိုးစားပွားများပါလို့ထားရမှာပါတယ်လို့မေးရင်အထုတ်ရမယ်အထုတ်ပါပဲလောကကြီးထဲမှာကျမ်းတို့ကြည့်လို့ဘာတွေဆွဲနေသလဲဘာတွေဆွဲနေပါသလဲဆိုရင်ကိုယ်ခန္ဓာကိုယ်ဆွဲနေတာဘာတွေဆွဲလို့ကိုယ်ခန္ဓာကိုယ်ဆွဲ ခန္ဓာဘွားတွေပေါ်မှာဆွဲလန်းနေတယ်တဲ့ခန္ဓာဘွားတွေပေါ်မှာဆွဲလန်းနေတယ်နံပါတ်3ကပစ္စည်းဥစ္စာတွေပေါ်မှာဆွဲလန်းနေတယ်ဤတတဝါတွေဖြစ်ဆွဲတဲ့အမုံဆွဲတဲ့ဖြစ်ဆွဲမုံဆွဲအဆွဲကြည်တာကိုလောဘကြည်တယ်လို့ခေါ်တယ်ဆွဲကြည်တာကိုလောဘကြည်တယ်လို့ခေါ်တယ်အမုံကြည်တာကိုဒေါသကြည်တယ်လို့ခေါ်တယ် တတဝါလေးဗာဒီနဲ့နေတယ်အဲ့ဒီဆွဲနေတယ်နေတာကိုယ်ခန္ဓာလည်းဆွဲတယ်ကိုယ်ဘဝကိုလည်းပဲဆွဲနေတယ်ခန္ဓာဘဝတွေကိုလည်းဆွဲနေတယ်ပစ္စည်းဥစ္စာတွေပေါ်မှာလည်းမြည်ပြပြီးတော့ဆွဲလန်းနေတယ်မြတ်စွာဘုရားလက်ထက်ကတောတရားကိုကြည့်တထေးကြီးကနေခွေးကြီးဖြစ်ရတယ်တောတရားတထေးကြီးတဲ့သူတော်ကောင်းနေဒီနေ့တော့တထေးကြီးပဲနောက်နေ့ခွေးကြီးဖြစ်ရပြီ ဘယ်ရောက်ပို့လိုက်တော့အဆွဲရပို့လိုက်တာအာနန္ဒသထေကြီးဘာတွေဆွဲပါသလဲလို့မေးရင်ပစ္စည်းဥစ္စာတွေနဲ့သာသမိတွေကိုဆွဲတဲ့အာနန္ဒသထေကြီးပုဒ္ဓါမတ္တိဒနာမတ္တိဣတိပါလောဝိဟင်ယတိအတ္တဟိအတ္တနောနတ္တိကုတောပုဒ္ဓါကုတောဒနံ ဘာလောလူမိုက်သည်မေင္င္ဗုဒ္ဓသာသမိတို့သည်အဋ္ဌိတန္တိရှိကြလေကုန်၏ဣတိဤသို့ဝိကိညာတိတဏ္ဏမာနာဒိဋ္ဌိတို့ဖြင့်ဆွဲညှိ၍နေ၏အပိစ္ဆာစင်စစ်သောကအတ္တဤအတ္တဧဝမိမိဒေသလည်းအတ္တနောမိမိသည်နတ္ထိတဇိုးဒဇိပိုင်ဆိုင်မှုမရှိပါကြေ ဗုဒ္ဓံသံသမီးတို့သည်ကိုယ်တော်နတ်သည်ဘယ်မှသာလျင်ပိုင်ဆိုင်မှုရှိနိုင်ပါတော့အန်ဒီတရားဆင်းစားကြည့်ဗျာအဲလိုကြည့်တော့ကငါသားကလေးကငါသမီးလေးကငါမြေကလေးတွေကတော့တဆွေးတဲ့တည်းဒါတာနဲ့ပြောနေရတာတကယ်တော့သူတို့ခန္ဓာကိုယ်တော်သူတို့မပိုင် ကိုယ်ခန္ဓာကိုယ်မှာကိုယ်မပိုင်ဘယ်မှာလဲကြံဖန်ပြီးတော့သာจิตတို့ကအာကိုပြီးဆွဲနေတာကိုကိုကိုယ်တော်မှာမပိုင်တာဖြစ်တဲ့အတွက်ကြောင့်ဘယ်မှာလဲဘုရားကောင်းတွေငါပိုင်ဆိုတာရှိနိုင်ပါမလဲဆွဲဖြုတ်ဖို့တရားအားထုတ်စို့တရားအားထုတ်တရားဓမ္မလေးတွေဘာလို့ရမှာလဲ အထောရမှာအဲ့လိုတရားဓမ္မတွေကြိုးစားပွားများအတော်မှမရှိဘူးဆိုရင်ပစ္စည်းဥစ္စာနောက်ဆုံးဆွဲကြမရှိရင်ထမင်းသူတော်ကောင်းတွေထမင်းစုပ်အင်ကြီးစုပ်ပါဆွဲလာတာပစ္စည်းဥစ္စာဆွဲလန်းတာသေးသွားတာကအစင်းရဲ့မှာဘဝခန္ဓာဆွဲလန်းတာသေးသွားတာအစင်းရဲ့မှာ ဘာဒီပစ္စည်းဥစ္စာသွားဆွဲရင်ဘာဖြစ်မလဲဒီတရားအထုတ်လို့မရတော့ပိစက္ခပါဘယ်လိုအထုတ်လို့ခင်ဗျာဘာကြောင့်ခင်ဗျားတို့ဘာလို့နေရလဲဒီတိုးထဲမှာဒီအဆွဲတွေနဲ့နေကြရတာပဲဒါပေမဲ့လို့သေကံဒီအဆွဲပြုတ်ဖို့ရံအတွက်တရားလေးအထုတ်ပေးထားအောင်လေ
ပစ္စည်းကိုဆုံးနိုင်တာမဟုတ်သူ့ဘဝမှာဆွဲလန်းနေတဲ့ကိလေသာကာမအစွဲတွေကိုဖြုတ်ခိုင်းတာခရဟိနာသဘေကသကာလံကရိယာပစ္စည်းကိုဆွဲလန်းတဲ့သွားသာဟာကိရေစရာတဲ့ဘဝခန္ဓာကြီးရလာပဒုပါဆွဲသွားလို့အစွဲကြည့်လို့တရေကြည့်ဖြစ်တယ်တဲ့ဟောဘဝကြီးကဲအရေးကြီးတယ်ကွာဆွဲပြီဆိုရင်ဆွဲတော့လားအဲဒီလိုဆွဲတယ်ပြောကွာဆွဲတယ်နားနေတဲ့ဘဝမှာတို့ကောင်းနေစိတ်ကိလေသာတွေဟာစိတ်မ
Pisiyosa masweva titwa raha chandama. Pisiyosa masweva titwa dokha chandama. Tuma bashi lulu, teyashi nilu. O pisi denkhara, lu denkhara vehe. Kuwa soye so masoye duga ngahu soma. Teyadama gati lupshi revya. เอระตะเปขันติขันธ์ละติละเวตุละขันธ์งาละขันธ์ตันตะมิละขันธ์มีวะละขันธ์สุยุจิโกมนวะละขันธ์งาก็ละขันธ์ขันธ์ชื่อเดกว่าตุยินโดละก็งายินโดละก็นอกสุฑะนี่โตตุตันตะสะติญญัยวะโกปิจายะมาปะวะขันธ์มะสวยวะติตวันโตขะชันตะมา อสวยเยบาผิดอ๋อฉันตาเลยมีมีขันธ์มาสวยบาติตวาโตขะฉันตามาไอ้อสวยไม่ใช่บาผิดอ๋อฉันตาเลยอสวยปลุกชิงบาลุเตยอัธุไปได้เตยญาญๆณะลงด้วยไปณีเซนอัธุไปณีไรอัธุไปจึงก็ก็ณีตะนี้ตะจึงเราก็เลยอัธุไป ขันธ์บวบมะสวยบาติตวัตโตขะฉันตามาขันธ์บวรีทุกขันธ์ก็บวชได้ตาดิตะมีดิมีดิเมตติตาดิตาดิเอ้อล่ะดิเตียชื่อได้ปุคคเตียตีได้ปุคคเตียจินตาได้ปุคคเตียธรรมะก็ณะลุ้นนี่ได้ปุคคเรก็ติตวัตโตขะ တရားရှိတဲ့အတွက်ကြောင့်ချမ်းသာကြပြီ။ဘောဝါကောင်းရတယ်ပေါ့။အဲ့ဒီတရားကဆုံးရှောက်သွားတာဓမ္မောဝိရကတိဓမ္မစာရိ။ဓမ္မောသူစိန်တို့ဒုက္ခမဝဟတိတတဝါရေကိုချမ်းသာအောင်တကယ်ပြည့်စုံနိုင်တဲ့ပို့ဆောင်နိုင်တဲ့တရားကမြတ်ဗုဒ္ဓ၏တရားသာဖြစ်ပါပြီ။ဒါကြောင့်ခင်ဗျားတို့ကျေတွေ့ ဝါရင်းလေတရားအထုတ်ဝါပလေတရားအထုတ်ဒီလိုကပို့ခြင်းလေဝါရင်းလောက်လေဥပုသ္စောင်းလေဝါပမလို့တော့ဝါရင်းလောက်လောက်တော့ဖရာတရားလေလှုပ်ပြနေတဲ့ဝါကျွတ်တော်အကုန်ကျွတ်တာကျွတ်ပြီဘလို့မလုံးနဲ့တရားဆိုတာသူတော်ကောင်းနေတဲ့အရွယ်ငယ်မှမဟုတ်ဘူးအသက်ကြီးမှမဟုတ်ငယ်ငယ်ကြီးကြီးတရားဆိုတာအထုတ်တဲ့နဲ့ တရားဆိုတာအချိန်မရွေးဘူးပဲအချိန်ဖြစ်ဖြစ်တရားအထုတ်တဲ့နဲ့တရားအထုတ်ရမယ်တရားဆိုတာနေရာမရွေးဘူးပဲနေရာရောက်ရောက်တရားအထုတ်ရမယ်တဲ့တရားတော်မှာအထုတ်ရမှာမိုးတွင်တွင်ဆောင်းတွင်ရောက်လဲအထုတ်မိုးတွင်ရောက်လဲအထုတ်နေရောက်လဲအထုတ်ခွဲမနေနဲ့အချိန်နေဆိုင်မနေနဲ့အချိန်နေဖြုံးမနေနဲ့ မောဂကာလနာကေဝေယီကြည်နီသောကာလတွေကိုသူတော်ကောင်းတွေအသက်နဲ့အမြန်တရားဓမ္မတွေတွေ့ပတ်ပြီးတော့ကြည်ဖို့ရတဲ့အတွက်ဝိပဿနာလုပ်တွေကိုအားထုတ်တော်မူကြပါအဲကြောင့်ဒကာကြီးတွေတကောင်ကြီးတွေဘဝမှာအဲ့ဒီလိုသာအာမထုတ်ရင်ဒီအစွဲတွေနေကြရတော့ဒီအစွဲတွေနဲ့နေကြရမယ်အစွဲကြီးရင်တရေကြီးဖြစ်မယ်အစွဲသေးရင်တရေလေးဖြစ်မယ်အစွဲမရှိရင်ချမ်းသာမယ်
ตามชื่อยินชันตาโรสวยชื่อยินชันตาเลยเอ้อล่ะจะบาลุโตโกอาเตยอาโตเตยลุบาเตยบัวบาเตยชุบาเตยมัดบาเตยเจนโตบาเตยโหไล่นาบาเตยโกสงดาบาเตยโกอะไรยะนะลุอิเนมาติดาละมาฉิ่งไนเตยมะยุอะฉิ่งเมยุเนยมะยุปุคคุเมยุอะลุเมยุ เตยานะมะเนตุรกองนี่ละกันปิ้วพี่รอนี่ไล่จาซะมาอเสปิ้วยีอะตั่วเตยอัธุปี้บาไอ้หลุลาตุรกองนี่เตยธรรมกุฏานะมาเกยมีเตยธรรมกุฏานะมาชื่อนี่ไปสอยงาซวยดิแลปิ้วบาพี่บาซวยปิ้วแลมาซวยแลปิ้วเดงาขันธ์ของมาขันธ์ของมาซวยนี่แลงาซวยปิ้วพี่ งาพยาโยกรรมโตนี่บ่มาซวยแล่นนี่เลยตรุษกองนี่อัจฉัยซวยดิบาซวยดิโกใจลูกกูซวยนี่แหละอัจฉัยซวยดิเดี๋ยวต้องไล่ซ้าไล่มูไล่ยูไล่โยไล่มาไล่ไอ้ดิโลเตียะดิก็เลยไปบาลุดาเลยซวยดิปยุกตัวพี่เตียะอัธุเยซวยปยุกเดวิปัตตนาอัธุวิปัตตนาญาณญาณนี้ยินตันละยะไม่กูเจตสุปยุก มากันไปโอเจตุปิโยมัญญาปัญญาญาณิบังโอเอกังมุจฉายะไนยอกไนยะหมองปิไนบาเวอีบาลุวะเมเตยอัธุวะเมสาโซยังงาซวยปิโยโกกันนะโบมาซวยนี่เลยซวยดิงาตางาตะนิงาสนิงาเกมโองาเปสีงาโอสาโซโกยะเลยซวยดิตะนามีเสอะมะปิยะเปยะมะเปยพุ่งสิ่งณะลุงโก ကိုယ့်ရဲ့ခန္ဓာပေါ်မှာဆွဲတရားတွေသူတော်ကောင်းနေကြီးမားလာတဲ့အဲ့ဒီဆွဲတရားတွေပြုတ်ဖို့ရန်အတွက်ဝိပဿနာတရားအထောက်တော်မူကြပါ။ဒါလာမီတော့မဟုတ်ဘူးတဲ့။ဦးဆွဲအိမ်ဆွဲတိုက်ဆွဲကားဆွဲသူတော်ကောင်းတွေဆွဲတရားတွေပြီးစီးဆွဲနေတဲ့ဆွဲတွေပြုတ်ဖို့။နံပါတ်၁ကငါဆွဲတွေ ငါကန္နာဘောမိမိတော်ဆွဲနေတဲ့ဆွဲတွေနံပါတ်၁ကသာသမီသာသမီဇနီးမယားခင်မုန်းခင်မုန်းမအရိဘောမှာဆွဲနေတဲ့ဆွဲတွေသာဒကမေစီဥစ္စာတွေဘောမှာဆွဲနေတဲ့ဆွဲတွေပြုတ်ဖို့ရန်အတွက်တရားအားထုတ်ပါဘာအားထုတ်ရမှာလဲတရားအားထုတ်ဒါဆိုရင်၃ယုံတော့၃ပါမဆွဲနေပစ္စည်း၃လို့မရဘူးလား ၃ရှာလဲရှာစုလဲစုလူလဲလူပြီးတော့ပါလဲတော့ဆွဲမထားနေခန္ဓာကြီးလဲဒီတိုင်းပဲခန္ဓာကြီးလဲပါလို့၃လဲ၃ပါမဆွဲပါနဲ့ဘာလို့၃ပါလဲစီဝါဟိလောကအတွက်လဲ၃ဘဝနောင်ရေးစိတ်ရရမယ်ဝိပဿနာလုပ်တွေကိုလဲပါလို့ပါ အသုံးချပါခန္ဓာကြီးကိုလည်းသုံးတာသုံးပါတဲ့တော့မဆွဲနဲ့သုံးတာသုံးပါဘာဖြစ်စေနဲ့မဆွဲစေနဲ့ကိုယ်ခန္ဓာကြီးကိုခိုင်းသုံးလဲသုံးပါဌာနတွေရောက်အောင်သုံးချပါသီလတွေစောင့်နိုင်အောင်သုံးချပါဝိပဿနာသမထအလုပ်ငန်းတွေအသုံးချနိုင်အောင်သုံးတာသုံးပါခန္ဓာကြီးမဆွဲမိပါစေနဲ့ 3 3 3ပါမဆွဲပါနဲ့ပစ္စည်းဥစ္စာတွေလည်းဒီတိုင်းပဲတဲ့3 3ပါဘာမဖြစ်စေနဲ့မဆွဲစေနဲ့ရှာလဲရှာ၃လဲ၃မဆွဲစေနဲ့ဒါဆိုရင်အလုံးသောတရားနာပရိသတ်ပေါ့တတော်ကောင်းများကိုနေရတဲ့ကိုယ်ဘဝကြီးထဲမှာတော့မသုံးလို့တော့မရဘူးဗျရပါမလား မရဘူးမသုံးလို့တော့မရဘူးဒါပဲလို့ပါလို့ရမှာလဲ၃တော့၃ပါမျက်လုံးရှိတာပဲမျက်လုံးအသုံးချဖို့နားရှိတာပဲအသုံးချပါ၃တော့၃ပါမဆွဲပါနဲ့ဒါခန္ဓာကိုယ်မှာအာရုံသိပြီဗျာဒီပြောဆိုရင်တရားသေးပဲလေလူရင်အကုန်လုံးမမှတ်မိရင်ဒီတရားကောင်းစဉ်လေးမှတ်ထားရင်သိပြီ ၃သာ၃ပါမဆွဲပါနဲ့ဒီတရားကိုနာကြားကြရသဖြင့်အသိဉာဏ်တွေဖြည့်ပြီးတော့ကိုယ်ဘဝမှာသုံးတတ်ပါစေအဆွဲတရားတွေဖြုတ်ပြီးတော့ကိုယ်ဘဝရဲ့
ဘုရားရှင်ကိုယ်တော်မြတ်ကြီးအာနမောဒတမဟာဗနာမဘုရားရှင်ဘာလို့ပါလဲနတ်ဆုံးပန်းနာဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်အောင်ကျင့်ကြံကြိုးကိုပွားများအထောက်နိုင်ကြပါစေလို့တိုက်တွန်းဆန္ဒပြုရင်းနဲ့တာဓုခေါ်တရားဝေသိကြပါစို့ ကနေ့သာဝရဆွမ်ပရိသာပင်လူတိုင်းကြားတဲ့လူရှင်မိသားစုများကလူမကြီးတို့စံညွန့်86လေးနှစ်ပြည့်မွေးနေကုသိုလ်ဖြစ်မွေးနေဖုဒါတို့ရုပ်ဆိုင်မိသားစုမန္တလေးမြို့ပါနေပြီးတော့သာဝရဆွမ်ပရိသာပင်အတွက်သာဝရဆွမ်ပရိသာပင်တပင်အတွက်လူတော်ကြီးသတိကျဉာဏ်ပညာမျက်နှာပိုင်းရထောက်ပံ့ဖြစ်ပါစေဒီကုသိုလ်ဤစွမ်းအားကြောင့် ကိုကျမ်းမှာစိတ်ချမ်းသာတက်ရှိကျမ်းမှာစိတ်ချမ်းသာယူဝိပဿနာတရားများကျင့်ကြံကြိုးကိုပွားများအားထုတ်ပြီးတော့ဒီဘဝဒီခန္ဓာမဆုံးမီပါလေဝိပဿနာတရားတွေကိုရှုမှတ်ပွားများအားထုတ်ပြီးတော့ဉာဏ်ဉာဏ်ပုံဉာဏ်မျက်နှာပိုင်းအထောက်ပံ့ဖြစ်ပါစေလို့ဆုတောင်းမေတ္တာများပို့သာပြီးတော့ရေဇက်တောင်းချမြာတန်ပေးဝေကြရအောင်အားလုံးလိုက်ဆိုလိုက်ကြဣဒံမေပုံညာနိဗ္ဗာနတ္တ သစ္စယောဟောတုရှင်ဘိယတတိတော်တို့သည်ယနေ့ယခုတဏ္ဍံသမယစွမ်းနိုင်သမယသာဝရစံပရိသာပင်အစရှိသောကုသိုလ်ကောင်းမှုအဆုစရုကုန်နိဗ္ဗာန်ရှိမှလူတိုင်းရသောဒါနကုသိုလ်သီလကုသိုလ် ภาวนากุโตอสุสรุติไนบันอิอัฏฐกัปปะဖြစ်ပါစေသောအရှင်ဘုရားဤကောင်းမှုဤစေရနာတို့သည်ကိုယ်ဆောင်နှမအိမ်ဆောင်နှမကျောင်းဆောင်နှမရွာဆောင်နှမမြို့ဆောင်နှမအစထား၍30ဘုံ ကျင်လေ၍နေကြကုန်သောတတ္တဝါအနန္တတို့အားအမြအမြဤဝေငှပါကုန်၏မြာရကြ၍ကိုယ်စိတ်နှပြကျမ်းမှချမ်းသာဝမ်းသာကြသည်ဖြစ်ကြပါစေကုန်သောကုသိုလ်အမြအမြအမြ ရတော်မူကြပါကုန်လောအာတုအာတုအာတုကုသိုလ်အမြအမြအမြရတော်မူကြပါကုန်လောအာတုအာတုအာတုကုသိုလ်အမြအမြအမြရတော်